အားလုံးပဲမင်္ဂလာပါ English Bytes ကနေကြိုဆိုလိုက်ပါတယ်ဟုတ်ပြီကျွန်တော်ဒီနေ့ပြပြပြီးသွားမယ် speaking pattern လေးကတော့ be interested in something ပေါ့ interested ဆိုတာစိတ်ဝင်စားတော့ပေါ့နော် be interested in something တခုခုကိုစိတ်ဝင်စားတယ် be ဆိုတာကြတော့ကျွန်တော် bad to be ကိုပြောတာပေါ့နော် be ms က was ဆိုရ being ဆိုတာ bad to be ကိုပြောတာပေါ့နော် be interested in something တခုခုကိုစိတ်ဝင်စားတယ်ပေါ့ဒီ something နေရာမှာကျွန်တော်တို့စိတ်ဝင်စားတဲ့အရာတွေကိုအစားထိုးပြီးတော့ကျွန်တော်တို့စိတ်ဝင်စားတယ်ဆိုပြီးတော့ကျွန်တော်တို့ပြောလို့ရတယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ကြည့်ကြည့်အောင်ဟုတ်ပြီဒီမှာဆိုရင် I am interested in action movies I am interested ငါစိတ်ဝင်စားတယ် in action movies ဆိုတာဒီဇာတ်ကြမ်းကားတွေပြောတာပေါ့နော် fighting ကားတွေကိုပြောတာအဲ့ဒါကိုကျွန်တော် action movies လို့ခေါ်တာပေါ့နော် I am interested in action movies ငါ action movie တွေကိုစိတ်ဝင်စားတယ်ဥပမာကိုကဒီဒီတရေကားတွေကိုကိုကစိတ်ဝင်စားတယ်ဆိုရင် I am interested in horror movies ဆိုပြီးတောင်းလို့ရတယ် horror ဆိုတော့ဒီတရေကားတွေကိုပြောတာပေါ့နော်horror movies ကျွန်တော်အဲ့လိုမျိုးပြောလို့ရတယ်ဟုတ်ပြီဆိုတော့ဒီမှာနောက်တစ်ခုကကြတော့ my brother is interested in video games ငါကိုက video games တွေကိုစိတ်ဝင်စားတယ် video game တွေကိုစိတ်ဝင်စားတယ် video game တွေဆောရတာကြိုက်တယ်ပေါ့နော် my brother is interested in video games ပေါ့မျိုးကျွန်တော်ပြောလို့ရတယ်ဟုတ်ပြီဆိုတော့ဒီမှာနောက်တစ်ခုကကြတော့ they are interested in Japanese culture Japanese ဆိုတာ Japan လူမျိုးပေါ့နော် Japanese culture ဆိုတာယဉ်ကျေးမှုဒီဂျပန်ရဲ့ယဉ်ကျေးမှုကိုတို့တွေကစိတ်ဝင်စားတယ်Japanese culture ကိုတို့စိတ်ဝင်စားတယ်ပေါ့ကျွန်တော်တို့အဲ့လိုမျိုးပြောလို့ရတယ်ဟုတ်ပြီဆိုတော့ဒီနေရာမှာနောက်တစ်ခုကကြတော့ are you interested in sport ဆိုတာအားကစားပေါ့နော်ကျွန်တော်တို့ဒါမေးခွန်းလေးမေးလိုက်တာပေါ့နော်မေးခွန်းမေးဟိုတယောက်ကိုနင်ဟိုဒါစိတ်ဝင်စားလားဒီဟာစိတ်ဝင်စားလားလို့မေးခွန်းမေးလိုက်တာပေါ့နော် are you interested in sports မင်းအားကစားကိုစိတ်ဝင်စားလားဥပမာဆိုတော့ဘောလုံးကိုစိတ်ဝင်စားလားဘောလုံးကိုဝါသနာပါလားဆိုရင် are you interested in football ဆိုပြီးကျွန်တော်တို့အဲ့လိုမျိုးလေးဒီအစားထိုးပြီးတော့ကျွန်တော်တို့ပြောလို့ရတယ်ဟုတ်ပြီဆိုတော့ဒီမှာဆိုရင် she is not interested in cooking ဆိုတာချက်တာပြုတ်တာပေါ့နော်she is ဒီမှာ not ထည့်လိုက်တော့သူညင်းလိုက်တာပေါ့နော် she is interested in cooking ဆိုရင်သူမကချက်ရပြောရတာစိတ်ဝင်စားတယ်ကြိုက်တယ်ပေါ့သူကညင်းလိုက်တာစိတ်ဝင်စားဘူးဆိုရင် she is not interested in cooking သူမကချက်ရပြောရတာတွေကိုစိတ်မဝင်စားဘူးကျွန်တော်တို့အဲ့လိုမျိုးပြောလို့ရတယ်ဥပမာငါကချက်ရပြောတာစိတ်မဝင်စားဘူးဆိုရင် I am not interested in cooking ငါချက်ရပြောတာစိတ်မဝင်စားဘူးအဲ့လိုလေးစာထုတ်ပြီးကျွန်တော်တို့တုံးလို့ရတယ်ဟုတ်ပြီဆိုတော့ကျွန်တော်တို့ကဒီတခုခုကိုစိတ်ဝင်စားတယ်လို့ပြောချင်ရင်ကျွန်တော်တို့က be interested in နောက်ကကိုစိတ်ဝင်စားတဲ့အရာကိုအစားထိုးပြီးတော့ကျွန်တော်တို့စိတ်ဝင်စားကြောင်းကျွန်တော်တို့ပြောလို့ရတယ်